ကဲဒီနေ့သင်ပေးမယ့်သင်ခန်းစာက Microsoft Word 2010ကနေပြီးတော့ PDF file ထုတ်တဲ့နည်းကိုသင်ပြပေးချင်ပါတယ်ကျွန်တော်တို့စာအုပ်ထုတ်တဲ့အခါမှာ PDF file အသုံးပြုပြီးတော့ထုတ်တာကတော့ပိုကောင်းတာပေါ့နော်ဒီတိုင်းထုတ်မယ်ဆိုရင်စာလုံးတွေပါတယ်ကျွန်တော်တို့ကျုံတော့တာတို့ဘာလို့ဖြစ်တတ်တာပေါ့နော်စာလုံးတွေပါတယ်လွဲတော့တာတို့ဘာလို့ဖြစ်တတ်ပါတယ်အဲ့ကြောင့်မို့ဒီ print ထုတ်မဲ့စာအုပ်တအုပ်ကိုအရင်ဆုံး PDF ချုပ်ပေးရမှာဖြစ်ပါတယ် PDF ချုပ်ဖို့အတွက် Microsoft Word 2010မှာကြတော့ file ကိုသွားမှာဖြစ်ပါတယ် file ကနေပြီးတော့ save and send ကနေပြီးတော့ create PDF HPS document ဆိုတာနေပေးရမှာဖြစ်ပါတယ်ပြီးရင် create PDF ဆိုပြီးတော့ရှိပါတယ်ပြီးရင် desktop မှာသိမ်းပါမယ်ဒီနာမည်နဲ့ပဲသိမ်းလိုက်ပါမယ်ပြီးရင် publish လုပ်လိုက်ပါဒီကောင်လေးပိတ်လိုက်လို့ရပါပြီဒါဆိုရင်ဒီနေရာမှာကိုရရဆိုရင်အကျဉ်း PDF ဆိုပြီးတော့ပေါ်လာပါတယ်ဒီကောင်ဖွင့်လိုက်လို့ရှိရင် PDF file လေးရနေပြီဖြစ်ပါတယ်နော်ဒါဆိုရင် PDF နဲ့ပတ်သက်ပြီးတော့ Microsoft Word က PDF file ထုတ်တဲ့နည်းလေးကိုတကယ်ချင်းတွေအားလုံးလိုက်လို့အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ် print ထုတ်ချင်တယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာ print ဆိုတော့နှိပ်လိုက်လို့ရှိရင်တော့ print ထွက်လာမှာဖြစ်ပါတယ်ဒါတော့ဗာလဲဆိုတော့ Microsoft Word 2010ကနေပြီးတော့ print ထုတ်တဲ့နည်းကိုပြောပြခြင်းဖြစ်ပါတယ်2003တို့2009တို့ကြတော့ PDF direct ထုတ်လို့မရပါဘူးသူကplugin လေးတွေတွဲသုံးပြီးမှထုတ်လို့ရတဲ့အဆင့်ဖြစ်ပါတယ်ဒီ Microsoft Word 2010ကတော့direct PDF ထုတ်လို့ရပါတယ်တချို့တောင်းဆိုထားတဲ့တကယ်ချင်းတွေအတွက်အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကိုယ်တိုင်း PDF file လေးတွေထုတ်ပြီးတော့အသုံးပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရပါတယ်အားလုံးကျေးဇူးတင်ပါတယ်